တ်ကျွန်တော်၃မျိုးတီးမယ်ဟုတ်ကဲ့လာကြီးတဲ့ပြိတ္တတွေထဲမှာစိုင်းဝါသနာရှင်အမျိုးမျိုးရှိတယ်ဟုတ်တယ်ရပါလာကြီးတဲ့ပြိတ္တတွေထဲမှာစိုင်းဝါသနာရှင်ကအမျိုးမျိုးရှိတယ်ဟုတ်တချို့ကစိုင်းစီကလက်မြန်မတော့မှကြိုက်ဟုတ်ကဲ့အဲ့တော့၃မျိုးတီးမယ်ဟုတ်ပထမအသွက်တီးအမြန်တီးဟုတ်နံပါတ်1အလှတီးဟုတ်ကဲ့နံပါတ်3ရိုက်တီးဟုတ်၃မျိုးတီးမယ်ဟုတ်ကဲ့တချို့ကစိုင်းစီကလက်မြန်မတော့မှကြိုက်ဟုတ်ကဲ့မြန်မာတော့မှကြိုက်တဲ့လူတွေကြတော့တေးတက်ကိုဘယ်လိုတီးရလဲ။လောနေဒါမျိုးအတွက်တီးရလဲ။ဟုတ်ပါ။နားတော်ကြည့်။ဟာ我妈说我那妈面蛋漏钱了，哈喽，我北京那，没你不能咯，你不包，这就话大牛面嘛在，好的，这就三娃子那心里家三姐那得老偏还没在，你懂吗？三姐那个的面他，啊，问你都瞅你吃你的在没，我的那你家的，哎喽啦，这就话得老偏还没在，好的，这就话。ဆောင်ဒီကတော့ဆောင်းတယ်လေးလို့နဝင်ရိတ်မှကြိုက်တဲ့လူတွေအတွက်ကြတော့တိတက်ကိုမိတိုင်းခွာရိုက်လို့မရဘူးဘယ်လိုလဲဒါမျိုးအလှပြီးရတာတော့ခံစားတော့ဟုတ်ကဲ့သိချာနာတော့ရေလုံးလေးပြိပြီးနာတော့နာတော့ပေးတာကအေးသုံးလုံးပေးသွားလိမ့်မယ်။ဟော။အေးသုံးလုံး။အေးသုံးလုံး။ဟာဒါဆိုတကောင်းတာပေါ့။ဟမ်။ဟာအတန်းထဲမှာအေးရတဲ့ចောင်းသားကစာတော်လို့ရတာ။ပြိုလို့ပေါင်ကြီးပြိတ္တကအေးပြီးတော့စိုင်းတီးတော်လို့ပေါ့။ညံ့လုံးအေးပေးသွားမှာ။ဟာဘာဆိုင်လို့တော့ဟဲ့ကောင်းမကောင်းမစိုင်းကဘိုင်းမသိပါဘူးကြီး။ဟော။အဲ့လိုအေးလား။ဟဲ့ကောင်းမ။အဲကောင်းမတို့ဟိုပြင်းပြောင်းမှာကြီး။ဟော။အေးနှလုံးဒါဆိုနောက်ဆုံးသုံးလုံးကဟဲ့ကောင်းမလာပါကြီး။တို့လက်ရောင်မသေးပါအောင်ပါကြီး။ဟော။မအေးဖေးသေးပေါက်တာတော့အေးထက်ပေါက်နေသေးသေးပေါက်တာအေးထက်ပေါက်မှာပုံမြန်တာအဲ့တော့ဒါကအနေဒီအနေဒီအရလာခန်းတီးတာဘယ်နှမျိုးရှိပြီတော့2မျိုးဟုတ်3မျိုးနောက်1မျိုးဘယ်လိုတော့တချို့ကရိုက်တီးမှာကြိုက်တာဟုတ်ဟာတို့ကတော့ဆိုင်းစီယာဆိုရင်လက်အတဟုန်တီးလေကြိုက်တယ်ဟာဟာပတ်လုံးပေါက်အောင်တီးပတ်လုံးကိုငဲတန်းပေါက်အောင်တီးလေကြိုက်လေဆိုတဲ့သူများတော့ကြာဆိုတော့ဘယ်လိုတီးရလဲမလဲဘယ်လိုတီးတော့တီးတယ်ကိုဒါလို့ရိုက်တီးတာလောက်ပါလောက်ပါပြောလို့မောင်ကစိုင်းတီးပဲတီးတဲ့တာဟုတ်ဟုတ်တယ်